တမယာလေးတစ်လုံးနဲ့ကံကောင်းမှုကိုဖိတ်ခေါ်နိုင်မလားအိမ်ထဲမှာရှိနေတဲ့တမယာလေးတစ်လုံးနဲ့ကံကောင်းမှုကိုဖိတ်ခေါ်နိုင်တယ်လို့လူတို့ချို့ကယုံကြည်ကြပါတယ်ဒါအမှန်တရားလားဒါမှမဟုတ်ယုံကြည်ချက်တစ်ခုပဲလားဒီနေ့ဗီဒီယိုမှာတော့တမယာလေးတစ်လုံးကိုတုံးပြပြီးတော့လူတွေလှုပ်လှရှိတဲ့နည်းလမ်းတွေကိုတနေ့တူလေ့လာကြည့်တော့ပါမယ်မင်္ဂလာပါဒီ channel ကိုရောက်လာတဲ့တေအားလုံးကြိုဆိုပါရစေစိတ်ဝင်စားဖွယ်ရာဗုဒ္ဓဓမ္မကိုမလွတ်စေချင်တော့ subscribe ကိုနေပြီးဘယ်လေးကိုဖွင့်ထားဖို့မမေ့ပါနဲ့တမယာနဲ့အနန္တဆင်ခြင်းပထမဆုံးလူများစွာလောက်ကြတာကတမယာတိကိုအလဲကဖြတ်ပြီးတော့အခန်းထဲမှာထားခြင်းပါယုံကြည်ချက်အရမကောင်းတဲ့စွမ်းရည်တွေကိုစုပ်ယူပြီးကံကောင်းမှုတွေကိုဖိတ်ခေါ်တယ်လို့ဆိုကြပါတယ်လက်တွေ့မှာတော့တမယာရဲ့တဘာဝအနံကစိတ်ကိုလန်းဆန်းစေပြီးတော့အာယုံဆိုင်နေစွမ်းကိုတိုးစေနိုင်ပါတယ်တခါတလေစိတ်ကြည်လင်လာတာကံကောင်းခြင်းရဲ့အစဖြစ်နေနိုင်ပါတယ်နောက်တစ်နည်းကတမယာတိကိုဖြတ်ပြီးတော့အပေါ်မှာစားနေဖြူထားခြင်းပါအဲ့ဒါကိုအိမ်တကားနာဒါမှမဟုတ်ရင်စားချက်တဲ့နေရာမှာထားကြပါတယ်ယုံကြည်ချက်အရ negative energy ကိုဖယ်ရှားရလို့ဆိုကြပါတယ်ဒါပေမဲ့တကယ်တမ်းဒီလိုလောက်တာကကိုယ်စိတ်ကိုယုံကြည်မှုတိုးစေပြီးတော့နေ့တစ်နေ့ကိုပိုအောင်ဆိုင်နိုင်ပါတယ်တမယာကြီးကိုရင်းနဲ့ဖြော်ပြီးလက်စေးခြင်းဒါမှမဟုတ်ရင်မျက်နှာပေါ်မှာဖြန်းခြင်းဒါတွေကိုလူတချို့ကလုပ်လို့ရှိကြပါတယ်သူတို့ရဲ့မြင်ရမှာတော့ကံကောင်းတာတွေကိုဆေးကြောပစ်တယ်လို့ဆိုကြပါတယ်တကယ်တမ်းတော့နှမ်းလေးကလန်းဆန်းစေပြီးတော့စိတ်ကိုပြန်လည်တက်ကြွစေပါတယ်တက်ကြွတဲ့စိတ်ထားကအောင်မြင်မှုကိုပိုနီးကပ်စေနိုင်ပါတယ်အရေးကြီးဆုံးကတော့တမယာလေးလုံးထက်ကိုယ့်ရဲ့စိတ်ထားပါပဲတင်ယုံကြည်မှုရှိရင်စူးစမ်းအထောက်ရင်စီကန်းရှိရင်အဲ့ဒါတွေကပဲကံကောင်းမှုကိုဖန်တီးပေးနိုင်ပါတယ်တမယာတိကတော့တင့်ကိုစိတ်အားပေးစေတဲ့တင်ကြတဲ့တစ်ခုလာဖြစ်နေနိုင်ပါတယ်ဒီနေ့ဗီဒီယိုကိုကြိုက်နေတဲ့ခင်ရင် like and subscribe လုပ်ပေးဖို့မမေ့ပါနဲ့တင်တမယာနဲ့ကံကောင်းမှုလေးတွေကိုလုပ်ဖူးပါတယ်လားကမ္ဘာမှာမျှဝေပေးခဲ့ပါဦးနောက်ဗီဒီယိုမှာပြန်တွေ့ပါမယ်